မြမလေးဦးစင်ထဲမှာရွေးချယ်ခြင်းမခံရတဲ့ဒီပားရောက်ကစားသမား၅ဦးရဲ့စီရင်ကိုတင်ဆက်ပေးချင်ပါတယ်။အဆိုပါကစားသမားစီရင်မှာပထမဆုံးကစားသမားကတော့တီဟာဆိုပဲဖြစ်ပါတယ်။တီဟာဆိုဟာကမ္ဘောဒီးယားပရီးမီးယားလိဂ်ကလပ်ဖရီဗန် FC တင်းမှာဝဲချွဲကစားခွင့်ရနေပြီးချီဆွန်ပြကစားလျက်ရှိပါတယ်။တီဟာဆိုဟာဖရီဗန် FC တင်းအတွက်ဒီပွဲကစားရမှာဒေကုနကုနဲ့ဖန်တီမူလက်ချေဒီလိုနိုင်ဖြစ်ပါလားဒီဒီယာကစားမှာတော့အောက်ချွန်နိုင်ပဲဖြစ်ပါလေအောက်ချွန်နိုင်ဟာဘူတန်ပရီးမီးယားလိဂ်ကလပ်ဂျက်ပါယာ FC ဒီမှာဝက်ထွက်ကစားခွင့်ရနေပြီးချီဆွန်ပြကစားလျက်ရှိပါလားအောက်ချွန်နိုင်ဟာဂျက်ပါယာ FC ဒီအတွက်နောက်ပွဲကစားရမှာ2969နဲ့ဖန်တီမူတောင်းချင်တဲ့ဒီလိုနိုင်ဖြစ်ပါလေတတိယကစားသမားကတော့ကျော်မင်းဦးပဲဖြစ်ပါလေကျော်မင်းဦးဟာမလေးရှားစူပါလိဂ်ကလပ် PDRM SC တင်းမှာပွဲထွက်ကစားခွင့်ရနေပြီးချေဆွန်ပြကစားလျက်ရှိပါလေပနမလီယူစင်တင်းမှာရွေးချယ်ခံခဲ့ရပေမဲ့ ISB အတင်းနဲ့ချေဆွန်ပွဲမှာဝင်းလက်တိုင်းကိုထိုးချိတ်ရန်ပြုလုပ်ခဲ့၍အနီကပြတ်သားခံရသလိုဒီပေါ်တင်းနေရှိတိုင်းမြေလေးစင်ကစားသမားစီရင်မှာပါဝင်လာခဲ့ခြင်းတော့မရှိပါဘူးစဒုထကစားသမားကတော့ဂျိုကူကူပဲဖြစ်ပါလေဂျိုကူကူဟာမြန်မာလေးစင်အတင်းရဲ့ကြီးကျယ်ခံထားတဲ့ကစားသမားတစ်ဦးဖြစ်ခဲ့သလိုလက်ရှိအချိန်မှာတော့ Thailand Two Club Free United တင်းမှာကစားနေတဲ့ကစားသမားပဲဖြစ်ပါလေအတဲရွယ်ရအကြဖက်ရောက်နေပြီဖြစ်တဲ့ဂျိုကူကူဟာ Free United အတင်းမှာတော့ပွဲကစားခွင့်မရရှိသေးပါဘူးနောက်ဆုံးကစားသမားကတော့ဇွန်မင်းထွန်းပဲဖြစ်ပါလေဇွန်မင်းထွန်းဟာလီရှာစူပါလိဂ်ကလပ်ဘီနန် FC အတင်းမှာကစားနေတဲ့ကစားသမားပဲဖြစ်ပါလေယခုနောက်ပိုင်းပွဲစဉ်တွေမှာပုံမှန်ပွဲထွက်ခွင့်ပြန်လည်ရရှိခဲ့ပေမဲ့အသက်အရွယ်ရအကြဖက်ကိုရောက်ရှိနေတဲ့လောက်ခံကစားသမားကောင်းတူပဲဖြစ်ပါမယ်လက်ရှိမြန်မာလူစင်တင်းထက်မှာပါဝင်ခြင်းမရှိတဲ့ဒီပတ်ရောက်ကစားသမား၅ဦးရဲ့အကြောင်းကိုပြသပြခြင်းဖြစ်ပါလေကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်